ကိုယ်လည်းပြောင်းရမှာဒါခုနေကစောစောစီစီကံပြုတ်တုန်းကတည်းကအကုသိုလ်ကံတွေနဲ့နိုင်သမျှနဲ့ရပါတယ်ဟိုပုထုဇဉ်မို့လို့အကုန်လုံးနဲ့တယ်လို့ဆိုပေမဲ့
Jadi mama aku tu masih yang sayangnya pada. Oh, nenek bapa lupa agli, nenek bapa doa agli, emak agli dah garo, macam ni bupo. Tapi jadi mama aku tu garo, macam yang sayangnya pada. Jual aku tu garo, tapi tangan sen sen di piang aku juga pada. Bapa lu, tega ni macam ni. Oh, sen sen bawa aga, sura jauhnya aga, emak dah ne pada, no? Tapi lo bapa me. Di bawah mah kerukan, kudo bega sando ya ni de, tak tu aja pun me bama senzabu melobu, bega ayong tin de bari bama masenzane, terus hanya ayong tin mah, awe ayong ni me pohalu, aku do gang bega mi bago tade panadi pada miu, payahan daru, ni se sogare, aku do miu, terus tin mah, terus tin mah, terus ni saya ni kang. ตรงเนี่ยไสเนี่ยอายุเพิ่นมาเต็มเนี่ยอเปียงแล้วไม่ใช่ไหนกูทีรอดีกันรวยก็พ่อนี้ยอกูยะหันศีลรู้ปริตตะเมียยอไม่ใช่จ้าบ่ไม่ใช่ดอกเบลุกันลาเปียนนูสุดออาตนะกังเตกะเอปิ่ดะกังเตกานี่จ้ารอมาปิ่ดะกังสุดแล้วอุสาไม่มีโกไรตะติยะลุเนี่ยโหกฤษะดีกฤษะเนี่ยยั่วซาวปิ่ดอกทานะปิ่ดลุ อุโบสถเนี่ยสอดดีหลุตะโลแลผิดแกเบิกก็ซวยก้องอยู่ก้องฤาไต่ต้นหลุหมดทานะปิ่หลุเอ้กุโตเตปิ่หลุตะยานาหลุไปไอ้ดอเรนาหลุตะโลแลผิดแกดาเตกานี้มาปิ่แกอาตานะกันกรุกะกันไม่ใช่แกพ่อนี้โตตะดวยมาไอ้อาตานะกันเพิ้นลาบุไต่มะราเวไต่อขွင့်ตาราเวตะคันอาตานะกันไม่ใช่บุโซดาดีบวะกันนี่เนาะดีบวะกัน อาตนะกรรมไม่ใช่ผู้สรุษสิยตบวะลงเล็จเจลาเอ่อพ่อนี่โตสาเปรีปุจฉะโลเอ่อตางามะออวาระเปรีโลเอ่อตานาโรจีกองอยั่วซ้องโลดาริยะอาสัยนะอเม็ดเล็จเจนี่แหละกันเปเอ่อหลุมะมะแล้วเวเอ่อพระยากฤษะณีได้ยั่วซ้องโลเอ่อซ้นณีได้ลาวโลพระยาวุบปิ่โล ไอ้กุฎโยยิเรมามาลุ่นนี่ดาดิสิเดณีใดณีใดมามาลุ่นนี่ดาดาริกะอาสัยนะกันขอเดอาตานะกันไม่ใช่โลสิยตูอโจไปบ่อย่างอึ่งสิมะก้องเนี่ยอกุโตกันเนี่ยก็เลยตูอะเตตาพี่รออะเตมวยนี่เดตูองค์สาโกมะเตยะอยู่พี่รออะเตมวยนี่เดตูตาอินญาริเปิมมานี่เดเลลีติซานี่เดตะโลอกุโตกันเนี่ยอาสัยนะกันมั้ย อเมลิเจนนี่จ้ะเอออาตานะกันอทุไม่ရှိလို့ရှိရင်ဒီอาสัยนะกันအကျိုးပေးမယ်အဲဒါဒီဘဝကံကြီးပဲရှိသေးတယ်ဒီကံသုံးကံစလုံးမှာဒီဘဝကံကြီးပဲရှိသေးတယ်ဒါတော့နောက်ဘဝရောက်ဖို့ရန်ဒီကံဒီဘဝကံဒီဟာဘယ်လောက်များအရေးကြီးနေတော့ဒါကိုရဟန်းရှင်လူသိကိုသိရပါတယ်သိလဲသိတတ်ပါတယ်လေလဲလေ့လာရပါမယ်အဲ့ဒီကံသုံးမျိုးမရှိဘူး ကရုကံကြီးလည်းမရှိဘူးဒီကံကြီးလည်းပဲယုတ်တရက်သေးရလို့မို့ကုသိုလ်အကုသိုလ်ဘာမှမဖြစ်ဘူးအကုသိုလ်ဖြစ်ရင်သာဖြစ်မဲ့တိုက်ရင်ခိုက်ရင်တိုက်ရင်ဖြတ်ရင်မို့လို့အဲကုသိုလ်ကတည်းမလွဲဘူးဆိုပါတော့အာစိဏကံအမျက်လက်ကျဲပြီးတော့လာတဲ့ကံအဲ့ဒီကံကလည်းမရှိပါဘူးတဲ့တချို့ရှိမှမရှိပဲကုဒါတော့ဘယ်ကံအကျိုးပေးတယ်ဆိုတော့ โหนัตติณมาปิ่มิเดกังเกเรติไตเตียวเพียงเอ่อมะละเด้อเนาะบ่หุล่ะกูโหนัตติณมาดิบวะปิ่มิเดกังเกเรติอจุปิดัดจ้ะธรรมะหมดโหชี้ๆบวะกะบวะเมียสว่าตันตระกะปิ่ลาเก้เดกันฤโหขันธะอสินมาป้านี่เด้บ่หุล่ะเอริกันฤกะอจุปิดัดบาเด้ติรอเนเนกะกะหมัดผู้กะ တို့နောက်ဘဝကောင်းဖို့အတွက်ဟာဒီဘဝကံတွေအမတန်အခွင့်ရပါလားဒီဘဝကံတွေကရှိကိုမရှိမှဟိုနတ်ဒီနာအမှတ်တမဲ့ပြုတဲ့ကံတွေနဲ့ရှေးဘဝကံတွေကအခွင့်ရပါလားတို့ဒီဘဝကောင်းကောင်းကြီးများနေလိုက်လို့ရှိရင်ဒီဘဝတန်တန်ရှင်းရှင်းများနေလိုက်လို့ရှိရင်စိတ်ချစိတ်ချစိတ်ချဟိုဘက်ဘဝမှာကောင်းကောင်းဘဝရဖို့ရစိတ်ချတော့စိတ်သေးကြတာပဲ
ไปปี้တော့ทหารတွေကိုတိလို့ဒီအလုပ်လုပ်လို့ဝန်တာလိုက်တာဒါကကံအာယုံထင်းလာပုံပြောတယ်เนาะကာမနိမိတ်ဒီကံနေပြုတုံးကအာယုံတွေကိုကာမနိမိတ်လို့ခေါ်တယ်ဆိုတော့ကြောင်းကြီးကြောင်းဆောက်ပြီးတော့လှူလာတဲ့သူကကြောင်းကြီးအာယုံနဲ့ထင်းလာဟိုတုံးကလှူတုံးကကြောင်းကြီးပဲအာယုံနဲ့ပေါ်လာအဲသူ့မလဲပဲဒီကုသိုလ်စေတနာတွေကထပ်ဖြစ်နေ ဒါဒါဒီကမ္မနမိတ်။အိုးရှေတုံးကပါဏာတိပါဒမှုတွေနဲ့ပြုလာ။ဒီကဏိကြတော့ဒီအမှုတွေပဲအာယုံနဲ့ထင်လာ။ဒါကမ္မနမိတ်။ကမ္မဟုတ်ဘူးနော်။ကံရဲ့အာယုံ။ကမ္မနမိတ်တွေထင်လာ။တချို့ဒီကဏိကြတော့မှာ။ဒါလေရှေတုံးကပြုခဲ့မိတဲ့အကုသိုလ်တွေထင်လာလို့သူ့ကိုယ်သူကြောင်ကြံတွေပြောလို့ วันเนี่ยปานเนี่ยสกาดิပြောလို့တချို့များမေ့မျောသွားရာကဟိုခုနကအာယုန်တွေထင်းလာလို့မို့မေ့မျောသွားရာကပြန်လဲတတိယာရောတိတ်ဝန်နေပြီးတော့အကုသိုလ်ကံတွေပေါ်နေလို့အကုသိုလ်လုတ်တုံးကအเจ้าအရာတွေပေါ်နေလို့တိတ်ဝန်နေသွားတယ်တချို့လည်းပဲကုသိုလ်လုတ်တုံးကအเจ้าအရာတွေပေါ်နေလို့မျောပြီးရာကတတိယာလာတော့တိတ်ဝန်တာသွားတယ် တချို့ကြတော့ရောက်မဲ့ဘဝကဂတိနမိတ်တွေထင်းလာတယ်သုံးမျိုးเนาะရောက်မဲ့ဘဝကဟိုတနေ့တုန်းကပြောတဲ့သောဏအဲမထီးရဲ့ဥပဇင်းကြီးအဖဥပဇင်းကြီးပထမဆုံးရောက်မဲ့ဘဝမှာခွေးကြီးတွေတဲ့ကြိုက်စားတတ်တဲ့ခွေးကြီးတွေထင်းလာတယ်ဒါဂတိနိမိတ်ဂတိရောက်မဲ့ လာရဘဝရဲ့နိမိတ်တာအကြောင်းအရာတွေထင်လာတယ်အဲနောက်တခါအရှင်သောနာကပြုပြင်ပေးလို့မို့နတ်ပြေကနတ်သမီးတွေထင်ပြီးတော့လာပြန်တယ်အေးဒီတော့ကဒါတွေကဂတိနိမိတ်ကြီးရောက်မဲ့ဘဝရဲ့အကြောင်းအရာတွေလူပြန်ဖြစ်မဲ့လူများရောက်မဲ့ဘဝရဲ့အကြောင်းအရာတွေဘယ်လိုထင်တတ်တော့အမိဝမ်းရည်များထင်တတ်တယ်ကိုယ်လည်းတခါမှမမြင်ဘူးမစဉ်းစားဘူး မစင်းစားမယ်ကိုကအမိဝမ်းထဲမှာပဋိသန္ဓေနေရတော့မှာဖြစ်တော့အမိဝမ်းရည်နိနိရဲရဲကလေးတွေထင်ပြီးတော့လာတတ်ပါတယ်တဲ့ဂတိနိမိတ်ဂတိနိမိတ်ဒီတော့ဒါကိုသေကဏိမှာကံကာမနမိတ်ဂတိနိမိတ်ဒီလိုထင်းလာပြီထင်းလာတော့ခါဒီသူသူကိုယ်ကိုယ်တဏ္ဍာမှာအဝိဇ္ဇာနဲ့တဏှာကရှိနေတယ် အဝိဇ္ဇာကဘဝတစ်ခုရဲ့အပြစ်ကိုဖုံးလွှမ်းတယ်ဖုံးတာတယ်ဒီတဏှာကဒီအဲ့ဒီရောက်မဲ့ဘဝကိုညွတ်နေတယ်ကုသိုလ်အကုသိုလ်စေတနာကအဲ့ဒီရောက်မဲ့ဘဝကိုပေးဖို့ရန်သင်္ခါရအဖြစ်နဲ့ရှိနေတယ်နားလည်ပါစီနော်အဲ့ဒီအခါမှာအဝိဇ္ဇာကအပြစ်ကိုဖုံးလွှမ်းထားလို့မကောင်းကံမကောင်းကံရဲ့အာယုံ မကောင်းတဲ့ဘဝအဲ့ဒီအကြောင်းအရာတွေထင်းလာလဲပဲဒီအဝိဇ္ဇာကအပြစ်ကိုဖုံးလွှမ်းထားတာဖြစ်တော့အပြစ်မမြင်ပါဘူးနောက်ဘဝတကူအမိဝမ်းထဲမှာပရိသန္ဓေနေရတော့မယ်လို့အမိဝမ်းရည်ထင်းလာလဲအဲ့ဒီအပြစ်ကိုမမြင်ပါဘူးမမြင်ုံနဲ့မကဘူးတဏှာကညွတ်နေတယ်အဲ့ဒီသွားဖို့ရန်ကိုစိတ်ကညွတ်နေတယ်စိတ်ညွတ်ဆဲဆိုတာတဏှာညွတ်နေတာဒါသိပြီးတော့သိကြတာပဲတဏှာကညွတ်နေတယ် အပယ်လေးပါငရဲကြမဲ့သူငရဲကြမဲ့သူငရဲဆိုင်ရာထင်းလာလဲယူတာပဲအဝိဇ္ဇာကဒီအာယုံအာယုံပြုတ်နေတာပဲငရဲပါလားလို့ကြောက်ပြီးတော့မယူပဲမနေဘူးယူတာပဲတဏှာကလည်းမညွတ်ဖဲမနေဘူးညွတ်တာပဲဘာဖြစ်လို့တော့ဒီဘဝကအာယုံတွေအကုန်လုံးလွှတ်ရတော့မယ်ဒီဘဝတဘဝလုံးလွှတ်ရတော့မယ်စွန့်ရတော့မယ်စွန့်ရတော့မယ်ဆိုတော့နောက်ထပ်ဆွဲတယ်လေနောက်အာယုံဆွဲတယ် မကောင်းလဲဆွဲမှာပဲကောင်းလဲဆွဲမှာပဲတဏှာကဥပမာဟိုရင်နစ်သွားဘွားကနေပေါ်လာတဲ့အချိန်မှာဘာမဆိုဆွဲမှာပဲအကယ်၍များမိเจ้าကြီးအဲကန့်လန့်ကြီးများတွေ့နေမိเจ้าကြီးလှမ်းဖက်မှာပဲဒီဘာဖြစ်လို့လဲဒီနစ်နေတဲ့ဒုက္ခကရင်နစ်တဲ့ဒုက္ခကသေးမှသေးချာနေတယ်အဲ့တော့တိတ်ကြောက်ပြီးတော့ကိုပေါ်လာတဲ့အခါမှာဝါလုံးတွေ့လဲဝါလုံးကိုဆွဲမယ် နောက်ဆုံးဒီကိုကိုကိုက်တမ်းမဲ့မိเจ้าကြီးတွေ့လဲမိเจ้าကြီးကိုဖက်မှာပဲအဲဒီလိုပါပဲ
begani jaro. Makau ayun ni le ayun swera be. Tenaga nyota be. Tekarunga di sosoga mipu sore ale itane. Ni de. Oh, yadi niaya somane ni de. Entega. Oh, teruga mipu sore sore usa. Emang namu miade. Alu jilo sobiro. Migo mati yau. Coba de tere. แต่เพียงเพียงกองๆนี้แท้เด้ที่มีไม่เต็มซี้เนี่ยแต่มีหนักปูซอเด้กูเอ้อแล้วอณีမျိုးเนี่ยตะกาฮะสุเตกานี่จ้าတော့มีอายุนี่ทินละตู่อณีอปามาตู่เสียยะเต่ฤาแลสิเด้เสียรู้มีฤาทินนี่เด้อากองมีมีฤาทินนี่โลสิยังเจม้าบิยกดอมมาเว้เป้กะเสียฤา ဖြမပြီးရောက်မယ်ဆိုတာကဖြမပြီးကဘယ်မတူအထက်မှာခုမိရထင်နေတာကအောက်ကထင်နေတယ်တဲတော့မပြောတာဘူးသူတို့အောက်ကထင်နေတယ်မိရကအောက်ကထင်နေတယ်မိရကအောက်ကထင်နေတယ်မရှိဖြမပြီးရောက်မှာပဲသူတို့ကဒီလိုပဲအတင်းပြောနေရင်းကပဲသေးသွားတယ်ငရဲကိုကြာသွားတာပဲတကြောင်ဒီအာယုံတစ်ခုဟာဆွဲကြိမ်ပါတယ်အဝိဇ္ဇာကဖုံးထားပါတယ်တဏှာက ဘဝတက်ကိုညွတ်ပါတယ်ပြီးတော့မိမိတို့ပြုထားတဲ့ကံတွေကအကျိုးပေးဖို့ရန်သင်္ခါရကအစဉ်သင့်ရှိပါတယ်ဒါကြောင့်မို့လို့ဒီသေကံနိမှာစိတ်တွေအစဉ်အတိုင်းဘုန်းကြီးတို့ဟိုဝီထိစိတ်ဆိုတဲ့သုတိအဲဒီအာယုန်ထင်းလာတဲ့အဲဇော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 နဲ့မရဏတနာဇောဟာ၅ချိန်ပဲဇောနိုင်တယ်ဘာဖြစ်လို့လို့ဟိုဒီမိယာဟရေယဝတ္ထုကအနှဲလာပြီ မြတ်မြတ်မစောနိုင်ဘူးအဲ့ဒီ၅ချိန်လဲစောပြီးရောတရားယုံစုတိဒီဘဝရဲ့နောက်ဆုံးစိတ်ပဲစုတိဆိုရင်ခုနကကံဆိုတဲ့သင်္ခါရကအကျိုးပေးတယ်ပဋိသန္ဓေကဆက်ဖြစ်တာအဲနတ်ပြေရောက်မယ်ဆိုနတ်ပြေပဋိသန္ဓေဆက်ဖြစ်တယ်လူပြေရောက်မယ်ဆိုလူပြေပဋိသန္ဓေစိတ်ဆက်ဖြစ်တယ် ได้ปี้တော့ဘုန်းကြီးတို့ကတန်ရှင်းတာပဲသိရှင်းလင်းတာပဲတောင်ဒီဘဝအရေးကြီးလိုက်တာနောက်ဘဝအတွက်ခါဒီဘဝအရေးကြီးလိုက်တာသိအရေးကြီးတာပဲပြီးတော့နောက်ဘဝရောက်ရမယ်ဘဝကနောက်ဂတိလို့ဆိုတယ်ဂတိ၅မျိုးရှိတယ်ဘုရားမပွင့်လို့ရှိရင်ဘယ်နဲ့မှဘုန်းကြီးမပြောနဲ့အေးဘုန်းကြီးတို့ရှေ့ကပညာရှိတွေမသိနိုင်ပါဘူးမြတ်စွာဘုရားကဂတိ၅မျိုးရှိတယ် ကတိဆိုတဲ့ဥစ္စာသွားရမယ်ဘဝရောက်ရမယ်ဘဝ၅မျိုးရှိတယ်နိရိယငရဲ့ပေတပိတ္တာတိရိစ္ဆာနတရိစ္ဆံမနုဿလူဒေဝနာဗြဟ္မာသွားရမယ်ကတိ၅မျိုးရှိတယ်ခုနကကံနေဒေဂာနိထင်းနေတဲ့ အထင်ကြောင့်သွားရမယ်ရောက်ရမယ်ဘဝဟာအဲ့ဒီ၅မျိုးတည်းကတမျိုးမျိုးရောက်မှာပဲဒီထက်မှာအသူရကယ်မပါပါပဲလားဆိုတော့အသူရကယ်ဆိုတာပိဋ္ဌာအကြီးစားဘူးပိဋ္ဌာဆိုတာကဘုန်းကြီးတို့တဆေကလေးတွေဆိုတော့တချို့သိသိမွှားတယ်ဒီပြေပြန်ဆရာတော်ဘုရားကြီးဆိုတာကတရားလဲဟောတော်မူတယ်ကမ္မထမ်းလဲထိုင်တော်မူတယ်သုတ်တန်လဲကြွားပြီးတော့တရားဟောတော်မူတယ် ကမ္မထမ်းထိုင်တော်မူတယ်တခါသုတ်တန်ကြွရင်ဒီတဆေတွေကအနာမှာလာပြီးတော့ကောင်းကောင်းတရားနာတဲ့သူရှိတယ်ကိုယ်ယောဂါရလောက်တဲ့သူရှိတယ်ဟိုခက်လန့်လန့်ကနေပြီးတော့ညစာရီအန်းနေလိုက်ကြတယ်စာပြန်းနေတဲ့တဆေတွေလည်းရှိတယ်ဒီပြေပြေဆရာတော်ကြားနေတာညစာပြန်းနေလိုက်ကြတာဘုန်းကြီးတို့ဥပဇင်းတဆေတွေပေါ့လေစုပြီးတော့စာပြန်းနေလိုက်ကြတယ်ဒီလိုလည်းရှိတယ် အဲ့ဒါလို့နေရာကဆရာတော်ကြီးရဲ့ထိုင်တဲ့နေရာအနီးအပါမှာတွင်းကလေးတစ်တွင်းကနေပြီးတော့အကောင်နှကောင်ထွက်လာလိုက်တွင်းကလေးကသေးသေးလေးပွဲစိတ်တွင်းလောက်ပါပဲအကောင်နှကောင်ထွက်လာတော့ခက်ကြီးကြီးမားမားလေးဖြစ်တကောင်ကဥပမာတောင်ဘက်သွားအစရှာသွားတာတကောင်ကမြောက်ဘက်သွားအစရှာသွားတာနောက်သူတို့နှကောင်ပဲအရှင်ကြတော့ပြန်လာဒီတွင်းကဝင်သွားတာပဲဒီဘက်လောက်ညာဆန်းကျင်နေတော့ဒါ
ဟိုဘုန်းကြီးတို့ကြက်တွင်းခေါ်တာပေါ့ကြက်တွင်းခေါ်တာပေါ့တဆေပိတ်တာကလေးတွေတဆေပိတ်တာကလေးတွေအဲ့ဒါလို့ဘောဒီဘဝမြာမှာအမျိုးမျိုးတွေနောက်ဘဝအဖြစ်ရမှာဒီကံဒီဆွဲလမ်းမှုကြောင့်အမျိုးမျိုးဖြစ်ကြတယ်တချို့ကဆွဲလမ်းမှုမရှိဘဲနဲ့ဖြစ်ကြတယ်ဆွဲလမ်းမှုမရှိတော့ကံပြစ်ချတယ်လို့ပဲသွားရတယ်ဆွဲလမ်းမှုရှိတဲ့သူတွေကအဲ့အနည်းအပါမှာတလို့ပဲ သာသမီးကလေးဆွဲလမ်းလို့ပစ္စည်းကလေးဆွဲလမ်းလို့အဲ့အနည်းပါမှဖြစ်ကြတယ်ဒါလဲပမာကတစ်ဆယ်လို့ခေါ်တာပေါ့ခုနကဂတိ၅ပါးထဲမှာပေတာပိတ်တာပိတ်တာဖြစ်ကြတာသူတို့အဲ့ဒါလို့ပုံကူတွေကသိတ်တော်မဆိုးတတ်ဘူးဘာဖြစ်လို့လဲဆိုတော့လူပြန်ဖြစ်ဖို့ရအမတန်နိစ္စတယ်သိတ်မဆိုးတတ်ဘူးဖြစ်ရင် သိတော်မဆိုးတတ်ဘူးဘာဖြစ်လို့လဲဆိုတော့လူပြန်ဖြစ်ဖို့ရအမတန်နိစ္စတယ်သိတ်မဆိုးတတ်ဘူးဖြစ်ရင်ဘာလို့ရမလဲအမြတ်တန်ဝေကုသိုလ်ပြုဝမ်းနေပါနဲ့ငိုးနေဖို့မလိုဘူးကုသိုလ်ပြုအဖေဖို့အမေဖို့ဆွေဖို့မျိုးဖို့ဟောဒီမှာကုသိုလ်ပြုပါတယ်ကုသိုလ်ပြုတဲ့အခါကျတော့တတိထားဖို့သိတ်လိုပြန်တယ် กุตุโกอลุคันเนี่ยปกโกก็ยะหันติงก็ผิดลุสิทีละสิมาผิดเด้ตะคาตรงน่ะนี่ตะคาเดียวตะโลเปตุสวยမျိုးก็ไต่ตาผิดนี่ลุตูแลติณีดาเนี่ยยะหันตะบะโกตรุโกกวยณีจะป่อดิอุ้งนี่ตะบะโกเป็นอะหมะเวไม่อยากกูนอกตะกะตูไอ้แม่เบ้ดล่ะ ပူပြောတယ်လားမသိဘူးသူအမျှမရဘူးတလို့ပဲကုသိုလ်ပြုပြန်အမျှဝေပြန်ဒီကိုတော့ပဲအမျှမရဘူးနောက်တစ်ခါလဲဒီလိုပဲဒီကိုတော့ပင့်ပြီးတော့ကုသိုလ်ပြုပြန်အမျှဝေပြန်ပြီးတော့သူကပူးပြီးတော့ဘာပြောတယ်လဲဆိုတော့ငါအတွက်ရမယ်ဟာတွေဒုတိလာကြီးစားကုန်ပြီလို့ပြောတယ်တဲ့ခုနကအမျှဝေတဲ့ကိုတော့ကဒုတိလာဒီလာမရှိပါဘူးဒီတော့ခွန်ကြီးက วันเนหล่นลุตะคะตะคะอเมอตั้งเวเรสุยินตีละสิดาไม่สิดาตรุไม่ซึนซาบุเมมิรโกกวนนี่ดากะแลป้องเต็นเสร็จสั่นเยเนลูลุเสร็จสั่นนี่จ้ะเอ้อล่ะฤเนี่ยอเมอตั้งเวเรเบเนลุปิ๊ดยะจะมาโดดาอย่างพุ่นนี่ก็ตังกัตตะเตมาตังกาลุบาพุ่นนี่จ้องได้ลาไปแม้ตังกัตตะเตมาตังกาลุบาโหอะยะมา ဆံရတော်တို့ဘာတို့သွားပြီးတော့ကုသိုလ်ပြုလဲသံဃာတာတိမှာသံဃာလူပါသင်္ကန်းတို့ဘာတို့သံဃာတာတိမှာဒီတက္ခါတုံးကအရှင်သာရိပုတ္တရာရဲ့၅ဘဝမြောက်ကမေတော်တဲ့ဒီဒီတဘဝနှစ်ဘဝသုံးဘဝအတွင်းမှာဖြစ်တဲ့မေတော်မဟုတ်သေးဘူးဟုတ်၅ဘဝမြောက်ကမေတော်ပိဋ္ဌာဖြစ်နေတယ်တော်တော်အဆုံးဖြားမှာပိဋ္ဌာဖြစ်နေတယ်ပိဋ္ဌာဖြစ်နေတော့အဲ့ဒီပိဋ္ဌာက ยะหันฤดูပြောတယ်သူဟာအရှင်သာရိပုတ္တရာရဲ့မဲတော်ဖြစ်ခဲ့ဘူးပါတယ်အရှင်သာရိပုတ္တရာကိုပြောလျှောက်ပေးကြပါကုသိုလ်ပြုပြီးတော့အမျှအမျှဝေပါလို့ပြုပြီးတော့အမျှအမျှဝေပါလို့လျှောက်တော့အရှင်သာရိပုတ္တရာကိုတော်တိုင်လေသုံးခံပြီးတော့တန်ခါကိုလှူတန်ခါလှူပြီးမှအဲ့ဒီ၅ဘဝမြောက်ကမဲတော်ကိုအမျှဝေရပါတယ် ဒီဘုတ်သိကောင်းရတယ်နော်ဒီဘုတ်သိကောင်းရတယ်ခုยีရရတာနဲ့ဘုန်းကြီးမှာကြားနေတာပဲဘသူဟာမကြုတ်ဘူးတဲ့အဝေးကြီးမဟုတ်ပါဘူးဘုန်းကြီးနဲ့ဆက်တဲ့နေရာမှာပဲအဲဘသူတော့မကြုတ်ဘူးတဲ့အမြတ်တမ်းဝေးတယ်ဒါလဲကျွတ်တယ်လက္ခဏာမရှိဘူးတိတ်ဆိုးဆိုးဝါးဝါးကြီးဒုက္ခခံစားနေရတာလဲဟုတ်ပုံမရဘူး ซ้วลั้นเลยโกปิสิริซ้วลั้นเลยตึกจောက်เสียก้าวน่ะตึกจောက်เสียก้าวน่ะปิสิซ้วลั้นลุบวะตะคู่มาปိတ်ตาဖြစ်ပြီးတော့ဒီปิสิเนี่ยအဆောင်အရှောက်တွေဖြစ်နေရတယ်ဆိုတာဟာစာထဲမှာလည်းပါနေတာပဲယခုလည်းဒီတွေ့ကြုံနေတာပဲကြားနေရတာပဲတခြားမပြောနဲ့လေအားလုံးကြားဘူးတယ်ယဟန်တော်တပါးဟာသင်္ကန်းซ้วลั้นနေတာနဲ့သင်္ကန်းလာပြီးတော့ตั้งဖြစ်နေတယ် ဒီတော့ကဒီဘုန်းကြီးတို့ซ้วลั้นမှုซ้วลั้นမှုဆိုတဲ့ဥစ္စာ
ไม่ผิดผู้หลุไม่เปล่าไหนผู้ผิดไหนบาเด้อเนาะผู้บวชยกตัวไปสมมุติเพิ่นไม่จดดอกผู้ไม่จดดอกผู้สรแต่ปกกูฤาก็จดผู้ยังก็อมตะแค่เย็นเด้อโหมะเนรงก็เปล่าเด้ยิช้ามาจี้โหลโหลก็รอละละสัสๆจี้ตูรอก้องจี้กูเอ้ตาตะมีฤาโกซันจาโหลซวยลั่นไปรอเตยตัวเด้ตะเสไปดาผิดเด้ตูก็ตูรอก้องใสก็ไม่เปล่าผู้ แต่เนี่ยแหละซ้นจุ้ยเลยเตียลาพี่รอนาเลยอเหมยยะเลยคู่เว้จดมาพะยะสุพี่รอจดตัวล่ะเว้ได้จังดิเหลิมมาพุสรแล้วอุษาบาตาเยตาตนาเยเหลิมมาพุสรหาแน่ๆเกลีโหลไม่อยู่ซะจักบาเนี่ยเอมตันดิน้าแหละพุโลนี่บาเด้ตนาเสียฤาเลิกนี่จักโหลตีนใจมาเดอารมณ์ปกกฤา เออตรุเป็นยกเป็นเสียงได้เป็นละเดงวยเด้30 20 40 50 100ติบาเยติ50ลောက်ส่นย่ะมั้ยอสุอดิอมโยอสากะปิสิษิญกะตะเซลောက်ม้าสุยินพี่กะไหว้เกยละมะลีอะญาติจันเยตะกูตะบ้ามา 30 แต่บ้าตะเสเลอะละกาลุลุเว้แต่ว่า50เลยตึกขี้ยောက်มาแล้วไม่หุบเบิกกันนี่ไปแล้วอเป็ดเนี่ยมาจောက်ถ่านเนี่ยกูเว้50กูลุ่ยได้ลุ่ยได้ตะนาล้นลุ่พุ่นนี่ก็ตะนาล้นลุ่เพราะเนี่ยไอ้ดิเนี่ยมาตะชู่กูรอดิก็งวยตุ๊บะตะตูยูทัวร์ดาเว้ดิก็แล้วเมียเยเสร็จแล้วเนี่ยงูรู้ยูรู้บ่มาไม่ติดกูไล่แต่งวยดิแล้วไม่ตัดตาเออพุ่นนี่ก็อลุดานะฤ อตุบกฤษฤลွန်ล้นเนาะน้ําไม่เลยล้นเนาะโหลพ่อนี่ก็เอ้อดุผิดนี่บาเด้ตะขาตรงงาป่อเลยอีตะงา 3 หยกพ่อนี่อลွတ်ดอเปล่านี่จ้ะบาตะงา 3 တွေ့ကြရရောဆင်းသူတော်လေးတွေ့တယ်ဆိုရင်ပဲတန်ခါနှစ်ယောက်ကဗုဒ္ဓဘာသာမဟုတ်ဘူးဟေ့တို့ဟောဒီဆင်းသူတွေ့နေပြီလာဝေကြဆိုဆိုပြီးတော့တခါတည်းဟဲ့မလုပ်ပါနဲ့မလုပ်ပါနဲ့လို့ဆိုရင်ပဲသုံးပိုင်းပိုင်းလိုက်သုံးညံချမ်းလိုက်နှစ်ယောက်ကတော့ဗုဒ္ဓဘာသာမဟုတ်လို့သူတို့ဟာနဲ့သူတို့ယူသွားရောတယောက်ကဗုဒ္ဓဘာသာဖြစ်တော့ဆင်းသူတော်အချမ်းကလေးကိုသူဘယ်နဲ့မှမသုံးဝဘူ
di Buddha bahasa ga, di Poni ga lo, di Buddha bahasa suyin, Poni luwe li, tenar eh, cede, dan eh, tungsan dai nau do, di luwe alu lu ni jada be, nau do di lemong dai ni bari mi biro di le le ne tungyo dan miyo do aja. เลเลเลนเอาซ้องတော့เป็ดหันตูไปเบซีเบซียောက်ตัวได้เป็ดตูเนี่ยไม่ตีบุคนน่ะก็พุทธบาตาลุไม่တော့กะกานะตะคู่ยောက်ตัวได้ตอจีเดมาบาบามาอซ้อซะลุซะไม่ลุน่ะไม่ใช่บากูยောက်ตัวတော့ฉาล้นลงหมดตูกานหมดเตะพี่တော့อสาเมียยัดลุยันญาเนี่ยตัวတော့เมียดีบวะกะเมียตู้อิญเต็นเนี่ยเมียเนี่ยตุ้ยเหรอเบ้ก็ลาตรงเบ้ก็ลาเด้ลาๆๆๆโซပြီးတော့သူနေရာခေါ်သွားပြီးတော့အစားတော်များကျွေးလို့ထမင်းများကောင်းစွာမွန်စွာစားရပါတယ်ညနေကြတော့နေဝင်လို့ဘိုးချုပ်တော့တရွာလုံးလာကြဟေးလို့ဟဲ့អော်ပြီးတော့သွားလိုက်ကြတာတောင်းပေါ်သူတရားဟုတ်တဲ့တရွာတဲ့ចានနေရတဲ့ကြောက်လိုက်တာဘယ်မှလဲမသွားဝင်ဘယ်သူမှလဲမရှိတရွာလုံးတဲ มะเน่จ้าတော့ลาจะเฮ้สุบิ๊ดสุสุญญันเนี่ยตองบอก็เปลี่ยนပြီးတော့ลาจะเปลี่ยนย่อเด้อีတော့คนน่ะก็ตู่ไม้มากูอ้อมกูเม้เด้เม้นก็บ่าดิโตจุตุก็นี่แหละတော့ดิโลเว้ชั้นๆตาๆนี่ပြီးတော့ญะจ่าတော့ตองบอก็ดิคุยดิอสาตั้วขันยะเด้นี่ไดดิโลเว้งาจောက်เด้กว่ามะเน่วนมุมะเน่วนมุโลสุดแล้วจောက်หยังตั้วတော့ดิโลเว้จุตุผิดนี่เด้โกจ่าတော့จุตุอะเหมจุกกูอะเหมเว้บ่าเนาะกุตุผิดบ่าเนาะเนี่ย
ပဲနဲ့မှာလဲမတတ်နိုင်ဘူးဒီကုသိုလ်တွေဟာလူချင်းပဲမဲ့လူချင်းယုံပဲရှိတယ်အကုသိုလ်ကတိုက်ရိုက်ခံနေရပြီလေတန်းတဲ့ဒီတကားလဲပြန်ပြီးတော့လာလာရတယ်တိုက်လိုက်ပြီးတော့မောလည်းမရောက်ပါရောမောလည်းမရောက်တော့သူမနေတတ်ဘူးမနေဝန်တော့ဘူးဘုန်းကြီးလုတ်ပါရောတဲ့ဘုန်းကြီးလုတ်ပြီးတော့လဲတာမန်ဘုန်းကြီးမျိုးမလုတ်ဝန်တော့ဘူး ကောင်းကောင်းကျင့်ကောင်းကောင်းကျင့်ပြီးတော့တည်တည်ဆုံးနေစားပြီးတော့တရားကျင့်သွားတာပဲပြီးတော့ဒီဘုန်းကြီးကလက်တွေ့သမားတွေဟာသိဟုတ်တယ်ဒီခုလူတွေကစားတွေ့မို့လို့သိပြီးတော့ထိတ်ထိတ်ပြားပြားမရှိဘူးငါဘယ်တော့ကြိုးစားရတော့မယ်ဆိုတဲ့ဥစ္စာမရှိဘူးစားတွေ့မို့လို့လက်တွေကခုနကလက်တွေ့တွေ့ရတဲ့ဥပဇင်းကြီးမတော့က ဒီလူပေါင်းမှလည်းမနေနိုင်ဘူးရဟန်းပြုတယ်ရဟန်းပြုတော့လည်းကောင်းကောင်းကြီးကိုနေရာမှာဖြစ်မယ်ဒီသစ်သီးစွန်းနေစားပြီးတော့တရားကျင့်သွားတယ်ဒါလက်တွေ့တွေသိပ်စွမ်းတာပဲနော်လက်တွေမဟုတ်တဲ့စားတွေ့သမားတွေဟာသိပ်ပြီးတော့ပေါ်တာပဲလို့ဒါနဲ့ဆက်ပြီးတော့ပြောဦးမယ်ဘုန်းကြီးတို့ဂတိဘဝဆိုတဲ့ဥစ္စာဟာကံပြစ်ချတယ်လို့ဖြစ်ချင်ရာဖြစ်သွားကြတာပဲဟုတ်တခါတုန်းကဆိုပါတော့ဘုန်
อิงกลาနိုင်ငံမှာကလာသားကလေးနှစ်ယောက်ကျမကြီးအတွက်သူတို့ပစ္စည်းလက်ရှိဟန်တူပါရဲ့ဒီပင်လယ်လေခိုင်းရင်သင်ဘောပေါ်မှာသူတို့လိုက်နေကြတယ်နောက်လိုက်နေရာကဗမာပြည်ကိုသူတို့ကြားဒီဆက်မိသွားကြတယ်ဤကွာတို့ဗမာပြည်သွားရအောင်ဖြစ်ဒီနှစ်ယောက်ကဒါနဲ့သူတို့ပစ္စည်းလက်ရှိတာမို့လို့ဗမာပြည်သွားတဲ့သင်ဘောပေါ်မှာပြောင်းလွှဲပြီးတော့ဗမာပြည်လိုက်လာကြ ပမာပြီလိုက်လာတော့နာမည်ကြီးတဲ့ရွှေကုံကုန်းတော်ပေါ်တက်လိုက်ရင်ပဲဟိုတနေ့ရမှာလူတယောက်ကအဲခုနကကဲဒီသူတို့သားနှစ်ယောက်တယောက်ကတနေ့ရာရောက်တော့ဟာဒါမင်းငါသားပါလားလို့ဒီတစောင်းကြီးတစောင်းကြီးအတွင်းမှာလူတယောက်ကိုအမင်းငါသားပါလားငါတစောင်းပဲငါပစ္စည်းတွေဘယ်မှာရှိတယ်ဆင်းလူတော့အောက်မှာငါမြုပ်ထားတဲ့ပစ္စည်းတွေရှိတယ်လို့ ပြောပြီးတော့နောက်တော့ဗမာစကားမပြောတတ်ဘူးဒီသုံးခွန်းလောက်ပဲမင်းငါသားပါလားဒါငါတစောင်းပဲအဲငါပစ္စည်းတွေဆင်းလို့တော့အောက်မှာရှိတယ်ဒီစကားသုံးခွန်းလောက်သာသူဗမာလို့ပြောတတ်တယ်နောက်လည်းဗမာလို့မပြောတတ်တော့ဘူးသူပြန်ပြီးတော့ဗမာဘဝတွေးလို့ဗမာဖြစ်ခဲ့တယ်ကိုခုနကသူပြောတဲ့အတိုင်းပဲဆင်းလို့တော့အောက်မှာပေါ်ကြည့်တော့လေသူပြောတဲ့အတိုင်းရွှေတွေလက်ဝတ်လက်စားတွေရတယ်ပြီးတော့ဟိုကလည်းပဲအတို့
ဝမ်းမြောက်ဝမ်းသာချက်ချက်ခင်တရားလည်းငါသားပဲသူအင်္ဂလန်ကတန်ရောစင်တွေမရှိပဲနဲ့ဒီမှာပဲအဲတန်ရောစင်ဖြစ်ပြီးတော့မပြန်တော့ဘူးမပြန်ရုံနဲ့မကဘူးဘုန်းကြီးလို့ပြီးတော့စာရိတ်သိတ်တတ်လာတယ်မဟုတ်လားဘူးဒါပေတင်္ခါရအနေစာအနေစာဝဒတင်္ခါရဒီ တင်္ကာရာယုံနံနှစ်ပါးဆိုတဲ့တင်္ကာရာတရားတို့ဒီအနေစာဝဒမမြဲကုန်စွာတကားသူကမြင်နေတယ်လေအဲဗမာပြည်ကသေးသွားတယ်အင်္ဂလန်ရောက်သွားတယ်ဗမာပြည်ကသေးတာဘာဖြစ်လို့အင်္ဂလန်ရောက်နိုင်လုံးလို့ဆိုတော့ဆွဲလမ်းမှုလေးတွေကရှိတယ်လေအင်္ဂလိပ်ရှင်အင်္ဂလိပ်ကအုပ်ချုပ်နေတာမဟုတ်လားအင်္ဂလိပ်အုပ်ချုပ်နေတာဆိုတော့အင်္ဂလိပ်ကိုအထင်ကြီးတဲ့စိတ်ကလေးကပါနေတာဖြစ်တော့ ဒီကနေ့မှာအဲ့ဒီစိတ်ဓာတ်ကလေးကြောင့်ဟောမှာအင်္ဂလန်သွားပြီးတော့ဖြစ်တယ်တခါကံအားလျော်စွာဒါကံကြောင့်ပကတုပနိတိယပေါ့ကျေးဇူးပြုလိုက်တာဗမာနိုင်ငံပြန်ရောက်ပြီးတော့ယဟန်ဘဝနဲ့နေတယ်အနေစာဝဒသင်္ခါရသဗ္ဗေသင်္ခါရအနေစာဒါပဲရော့ပြီးတော့ယဒပညာယပတ္တတိအထနေဘိနတိဒုက္ခေသမေကောဝိတုတိယာ ဒီတရားကဒါရိုးပြီးတော့ယဟန်ဘဝနဲ့နေယဟန်ဘဝနဲ့ပဲကွယ်လွန်တော်မူရှာတယ်တဲ့ပြီးတော့ဒီသန္တရာကြီးကယိဒီယာရာပေါ်ပေါ်ဆဆာနဲ့ဒီလိုလေးတော့နေလို့မဖြစ်ပါဘူးလက်တွေ့သမားတွေကအင်မတန်မှစွမ်းကြပါတယ်အင်မတန်လိုက်နာကြပါတယ်ဟိုတို့တို့လေးပြောရအောင်မယ်လေဘုန်းကြီးတို့တင်းမိမင်းဘဝဘုရားအလောင်းရေမကြည့်ရတချိန်လုံးကငရဲကြခဲ့တယ်ငရဲကြခဲ့တဲ့ဒုက္ခကိုကြောက်လွန်းလို့
Timi mena bawa jaro, tina ni masamo babu. Tiju ji mingere ga lan bido. Ti tina sanya ma chau lunlu. A alung ni bare. Tija sam na domi ga lebe. Lae, tina ma dojin lu si jen pin. A agli, a yong sam ni laipa. A agu tina ma a babu. Lede bare ma tena ine. A song ali sam ni, hain sam laipa. A song ali go tina ma a babu. နာမကြတဲ့နှထိုင်းကလေးလုပ်လိုက်ပါနှထိုင်းကလေးကိုဌိနာမအပါဘူးနဲ့အဲ့ဒါလို့ဌိကျဆောင်နတ်သမီးအကြံပေးကြရအားတယ်ဆွန့်တယ်နာပင်တယ်ဒါလို့ဆောင်ပြီးတော့နေလိုက်တာ16ချောင်းနဲ့ကိုကြတာပဲဘာဖြစ်လို့ဌိနာအမှာကြောက်လွန်းလို့ဌိနာအမှာကြောက်လွန်းလို့ခုလူတွေကဌိနာရဲ့အပုံတရားပုံလို့တဘုံမှမရှိတဲ့စီစဉ်ကြီးကိုမက်လွန်းလို့မက်လွန်းလို့ကိုမှာတော့ငရဲကိုဓာတ်ရိုက်မြင်လာတဲ့ပုဂ္ဂိ
ตัวเนี่ยยะคุดอกก็เล็ดด้วยไม่หุเตะตูတွေကစာတွေ့လောက်ကိုတော့သူတို့ကအရေးမကြည့်ဘူးလို့တလို့ထင်ပြီးတော့ပေါ်ပေါ်ဆာဆာကလေးနေကြတာဘုန်းကြီးကဝမ်းနေစရာကောင်းလုံးလို့ဝမ်းနေစရာကောင်းလုံးလို့တို့ဒီလူတွေဟာစာတွေ့ကိုသိပြီးတော့အရေးမကြည့်ဘူးဘုန်းကြီးတို့မတော့ကစာတွေ့ကလက်တွေ့လောက်မကလင်းနဲ့နေလို့မို့ဒီဘဝမှာဘုန်းကြီးဘာပဲဖြစ်ရဖြစ်ရ တခြားဘုန်းတော်ကြီးတွေကဘုန်းကြီးနေဘုံထိုင်ဘုံကိုမကျေနပ်လို့ဘလောက်ပဲအပြစ်ပြောပြောအဲတရားဓမ္မတွေကသူတို့နဲ့အရှင်မပြေလို့ဘလောက်ပဲဝေနေနေလက်ရှိသင်္ဃာတွေကအရှင်ဖရာရဲ့ဒီခင့်မမှီတဲ့ဤကိုတပည့်တော်တို့မလိုက်ဝန်ပါဘူးလို့ဆိုပြီးတော့ထွက်သွားခြင်းထွက်သွားကြတပါးတဲ့တယောက်တည်းမသေးတမဲမသေးဟင်းကလေးနဲ့နေမယ်မသေးတမဲမသေးဟင်းတော်မရလို့ချင်းသေသွားပါစီ ทีละหาล้างก็ไม่เตย่ามาหาเตย่ามาอันใดเว้ยเอ๊ะแต่ละพ่อนี่โดไม่รอดกาซ้องแผ่ลุยะบาดะบาบิรโดเล็ดล้วยเล็ดล้วยแต่สาด้วยกาเอมตันเตย่านี่ลุเอมตันเตย่านี่ลุเล็ดล้วยกูพ่อนี่โดกาดิยะเยวงๆมาไล่วนบาบูสาด้วยอันใดเนวนบาดะสาด้วยอันใดเนเยบาดะคุลุฤดีก็รอสาด้วยกูอะเยกะไม่จีสากะแลป่ายๆไนๆกะไม่ติรอเล็ดล้วยกะเลลาวเปอะเยจีนี่จะบาดะอุปมาตะคุเปียวเม ဒီဥပမာတစ်ခုဆိုတာဖြစ်တတ်တဲ့သဘောကိုပြောမယ်ဒီလူတယောက်တရားဓမ္မတယောက်သင်ဒီလိုဒါငါးပါးသီလမှာမလုံဘဲနဲ့စီးပွားဥစ္စာတွေရှားပြီးတော့နေမိမိရော့ရော့ပေါ့ပေါ့ဆဆနေငါးပါးသီလလည်းမလုံဘူးဒုစရိုက်ဆယ်ပါးလဲပေါ့ပေါ့ကြာကြာကြီးနေတယ်လို့ဆိုရင်စိတ်မချရဘူးသေရင်တော့နေဟာသင်ဟာငရဲလဲသွားနိုင်တယ် ပိတ်တာလည်းဖြစ်နိုင်တယ်တရိษံလည်းဖြစ်နိုင်တယ်လို့ပြောအနာကအဟုတ်မြင်လို့ပြောသူကအပြုံးတောင်မပြတ်ဘူးထင်တယ်ဘုန်းကြီးကကြောက်ဖို့ဝေးဝေးလာလာအပြုံးတောင်မပြတ်ဘူးဒီမနေ့တုန်းကရုစာကပြောနေတယ်မဟုတ်လားမင်းသမီးကမနေ့အဲတမန်မနေ့ပြောနေတယ်ရှင်မင်းကြီးကအပြုံးမပြတ်ဘူးသူ့ကိုယ်တိုင်ငရဲတဲ့ကြခဲ့ရပါတယ်အဲစိတ်ဘဝတွေပါတယ် တင်းကွာခံခဲ့ရပါတယ်အဲမိမဘဝနဲ့နတ်သမီးအဖြစ်ဖြစ်ရပါတယ်အဲယောက်ျားမဟုတ်မိမမဟုတ်ဖြစ်ရပါတယ်လို့ပြောနေပေမဲ့စာတွေ့ကိုရုစာကတော့ကိုတွေ့မို့လို့သူ့မတော့ဟုတ်ကြောက်တယ်အဟုတ်ဒီနားလည်နေတယ်ရှင်မြင်းကြီးကစာတွေ့မို့လို့အရေးကိုမဆိုင်ဘူးအပြုံးကိုမပြက်ဘူးဒီတော့ဒီလောကကြီးကတလူပါပဲသင်ဟာဒီလိုနဲ့သာနေလို့ရှိရင်တော့ငရဲတရိษံပိတ်တာဖြစ်လိမ့်မယ် ငါဘာဒီလာမှာမလုံဘူးသူစရိုက်ဆယ်ပါးမှာအဲဒီလုံအောင်မထိန်ဘူးနဲ့ဟာလောဘတွေအာကြည့်တဲ့ဒေါသတွေအာကြည့်တဲ့မာမာနာတွေအာကြည့်တဲ့တယောက်တယောက်မနာလို့ဝန်တော်အိတ်သားမစရိယာတွေနဲ့သိရင်တော့ငရဲတရိษံပိတ်တာကလွတ်မှာမဟုတ်ဘူးလို့ဆိုပေမဲ့သိရင်မကြည့်ပါဘူးစာတွေ့ကိုနာကြကိုသိရင်ကြည့်ဟုတ်အဲ့ဒီသူ့ကိုပဲအသင်ဒီလုံနေတဲ့အလုပ်တွေကိုလေစုံတော့ကလိုက်နေတယ် ສົງດອກກະໄລ່ຫນີລົງຫມູ່ສົງດອກກະໄລ່ຢູ່ໃນມະກາບູດີອະປິດດີອະກົ່ງລົງອັດແທມມາສາຕິນຊາດີດີໃດນາຕົ້ວລູຊິຍິນເນາະພັ້ນໄລ່ແມ່ລູຊໍເອີຍິນດີບາດີເທັກປິດລູຈောက်ໄລ່ຖາມາບໍ່ຫຼຸດຕໍ່ບໍ່ຫຼຸດຕໍ່ບໍ່ເອງເບປີ້ຢ່າງລະເອເບບາລູກະມາແລ້ວເອດລູກູດະກະແດດີດີສົງດອກກະໄລ່ຫນີປີພັ້ນໄລ່ແມ່ລູຊໍດອກຈောက်ໄລ່ຖາງະແຍ່ຈາກໄລ່ແມ່ຊໍດອກອະປິ້ງ
mi ba swe myo
ดีโลดาสวยงายแจ่มาเบ้ลุซุกิสสาบ่ใช่บ่ดูกาเบ้น่ะเปลี่ยนจะนี่เด้อะยังบ่ใช่บ่ตีนเนี่ยต้านเล่นขึ้นมุตีนเนี่ยษณีสงนอกก็ไล่นี่เด้เอ้ห้ามแม่ลุกูจ้านี่เด้อ่าหุบดล่ะดีโลเด้ล่ะเอ้อภิเพียนละเบ้อภิเบ้ตั้วนี่อุ้มมาเพ่นเบ้อุบกะลีนี่ละตั้วส่องนี่อุ้มมาเพ่นเบ้อะเม้เบ้ตั้วนี่อุ้มมาเพ่นเบ้ กูอ่ะมาดิเบ้ตั้วเบลุโลอุ้มมาเพ่นเนี่ยปะหานี่ดิปะหานี่ดิบะวะตั่วต่อจောက်ไล่ตาล่าแม่งะแยตะไรสันไปตาตั่วต่อพี่สามไม่ใช่บ่ตะคาเต้นอเมหาเลโหมางะแยงะแยบ่ฮู้เลโหไปตาเพ่นนี่แหละไม่ลุกผู้เด้ตีนนึกก็ซวยพี่แล้วตู้องค์สารีซวยพี่แล้วไม่ลุกผู้เด้สู่ดอกแลไม่ลุกแลซงกะนี่บาเลตั่วอย่าอุ้มมาเบ้ลิป้อบ่ลิป้อบ่ลิ เออเนี่ยเมียกูพั้นถ่าเด้กูกะดีกะกูตั้วดีตั้วดีพั้นถ่าดากะตีราแล้วไม่หุบกูติล่ะนำแม่เนเน่เป็ดเด้เนเน่ซินแย่จินซินแย่แม่เอ้อดาโหกะดีกะเดเรงวยดิบาดิอกงค้านโหดิไปตาเป็ดนี่เด้ไม่หลุดพูเด้ไม่จุพูเด้สรอกอืมซงกะเลดอตั้วไล่อุ้มมาเว้ยเออบาอเมียเลดอวยไล่อุ้มมาเว้ยเนี่ยพุ่นนี่ก็เลยเบ็ดเน่หาดิบาดิไม่ดุดูดิห่า บวชตันตระอะด้วยอะเยไม่จีบดีบวชด้วยอะเยจีไล่จ่าดาบาล่ะหลุสรไล่ไปตะคาเสียอย่างเนี่ยพาพี่รออะเยจีโตดิโลนี่ตะนาโซเรตวยดาหมู่กะดีโกดาตวยดาล่ะดีโกเนี่ยปะวงจินตาตะนากะสิเนี่ยล่ะโหเป้บวชจ้าอะรอโกโกต้องไม่ตวยดาบุไม่อยากเตะเดบวชกูสิมาไม่สิเตะดิโลผิดเลยแม้โซเรตึกอะเยไม่จีบเอ้มิบาเสยเมียวเดดิโลผิดณีเดโซเรตึกอะเยไม่จีบไม่ตวยดาบุดะล่ะ แล้วหลูเรตึกญาณน่ะเว้ยตึกပြီးတော့အမြင်ကျင်းတာပဲဒါကြောင့်ဒီလူတွေဟာဒီလိုဖြစ်ကုန်ကြတာပဲလို့ဘောဘောဆဆနောက်ဘဝကြတော့ဒီဘဝကြတော့ကျူးစားလိုက်တာအင်မတန်လူတွေရဲ့အမျိုးအမြင်နဲ့နေတယ်ပြောလို့ဟောလို့လဲသိပြီးတော့သဘောမပေါက်ပါဘူးဘုန်းကြီးတို့ကြတော့ပြောမြန်ကိုဖြစ်လို့ဒီဘဝပြက်ချင်းပြက်ပါစီဒီအခြေအနေတွေပြက်ချင်းပြက်ပါစီဘာမှအရေးမကြည့်ဘူးခဏလေးရဲ့ခဏလေးဒီတကာတကမတွ
ตัวเนี่ยตัวนี้ไม่ซุแล้วหูไม่เลวผู้โหเด็ดเด่นตัวนี้ไม่ซุแล้วหูไม่เลวผู้พ่อนี่ดูก็รอซาด้วยก็ไอ้มันตันลิ้นเนี่ยนี่ดากูได้อย่างลูเรก็รอซาด้วยรู้เตยาจารู้ก็รอป้อพี่รอแล้วด้วยก็เลยจะมาว่าจารอตัวเยี่ยจีนี่ได้อุตส่าห์มาเด้อลูกเอ้อได้เปลี่ยนพี่รอกูหากูเสียจานเนาะเนี่ยตะขาพ่อนี่ดูลูลูกกระดิ่งยาวบาบีเด้อนับเบี้ยยาวเด้อดู ตาบ้ามากังอ่ะไล่ไปတော့ผ่าผู้เทพบ่รู้ตู่นักศีษย์เนี่ยนักช่างน่ะเนี่ยนี่ล่ะเว้ยงะเยยောက်แต่ตู่กังอ่ะเว้ยเนมาซွဲลงเงินลงไม่อยากตู่อเป็ดเนี่ยตู่เนี่ยค้านอยากมาเว้ยตริษัมผิดตัวได้ตู่กังอ่ะเว้ยเนมามาตัดไหนกูตู่ตู่บวชเนี่ยตู่เนี่ยเนียมาเว้ยโอ้ปิฏฐาผิดแต่ตู่อ่ะปิฏฐาอิจิโตได้มาปิฏฐาจีฤมีหลองค้านอ่ะเด้อเยไม่ต้องอยากกูอสาไม่ซ่าอยากกูไอ้ปิฏฐาฤเนี่ยดีก็ไม่ตัดไห
ဆုံးနေပါလေကျွေးတော့အမြဝေရပါတယ်ကဲတခါတဘဝရောက်တော့လူဘဝရောက်ပါပြီအဲ့ဒီလူဘဝရောက်တဲ့အခါမှာလူဘဝရဲ့အကျိုးရမရကတော့ရှေးကံနေဘယ်နဲ့ညာတန်းနေညာပါသလုံးလို့ဒါလို့တခါလိုက်เสียရှိတယ်နော်ဒီတော့ဗုဒ္ဓမြတ်စွာကအမှန်တန်တိကြပါတယ် ကာလောပတိပယောဂာနံဂတိယာစယထာရဟံတံပတ္တိဉ္စဝိပတ္တိဉ္စကမ္မမာကမ္မပစ္စတိဒီရောက်တဲ့ဘဝမှာတံပတ္တိဘဝရောက်လာလို့ရှိရင်ကုသိုလ်ကံလေးအကျိုးပေးမယ်ပါဠိတာကကုသိုလ်အကုသိုလ်အပြစ်ပါနေတယ်ကိုလူတွေမှာဘဝမြတ်စွာကလာခဲ့တာဖြစ်တော့ကုသိုလ်တွေလည်းအပြစ်ပါနေတယ်တတ္တတိတွေ အကုသိုလ်တွေလည်းအပြစ်ပါနေတယ်ဘုန်းကြီးမလည်းပဲကုသိုလ်အကုသိုလ်တွေအပြစ်ပါနေတယ်ဒါပေမဲ့လို့နောက်ဘဝအတွက်ရဖို့ဟာဒီဘဝကအရေးကြီးတယ်လို့ဆိုတာပြောခဲ့ပြီနော်ဒီဘဝကကံတွေကအရေးကြီးတယ်ဆိုတာပြောခဲ့ပြီနော်အဲ့ဒီအပြစ်ပါတဲ့ကံတွေတဲကဒီဘဝကကံကြောင့်အကျိုးပေးပြီဆိုလို့ရှိရင်ကိုဘဝကြတော့ဘယ်လိုကံတွေဘယ်လိုအကျိုးပေးတတ်ပါတော့လို့လိုက်เสียရရှိတယ်အဲ့ဒီအခါမှာဒီတ
quintara.
ตัมปัตติวิปัตติกะ4ပါးရှိပါတယ်ကတိတัมปัตติပထမဆုံးဘုန်းကြီးတို့ကတိရောက်သွားပြီလေကတိရောက်သွားလို့လူပြေလို့ဆိုတော့ဒါကောင်းတဲ့ကတိတัมปัตติဘဝပါသိဆိုးဆိုးဝါးဝါးအကုသို့ကံနေအကျိုးမပေးနိုင်ဘူးဆိုတော့ငရဲသားကလာပြီးတော့မတတ်နိုင်ဘူးဒီထမင်းငတ်ပြီးတော့နေလောက်အောင်ရဲ့ကိုမတော့ရလောက်အောင်ပိတ်တာဘဝမျိုးလို့မဖြစ်နိုင်ဘူးဒါပြီးတော့ ကတိကကောင်းတဲ့ကတိလေဒီအစာရေစာဆင်းရဲရင်ဆင်းရဲမှာပေါ့လုံးလုံးငတ်ပြပြီးတော့ငရဲများလို့ပိတ်တံများလို့ဒါလို့တော့မဖြစ်နိုင်ပါဘူးဒါပြီးတော့ကတိကကောင်းနေတယ်ကတိကကောင်းနေတော့အကုသိုလ်ကံနေပေးကျင်တိုင်းပေးလို့မရဘူးကုသိုလ်ကံတွေကတော့အခွင့်တော်တော်ကုသားပါတယ်သို့တော့ကတိကြီးတော့မပေးသေးဘူးဒီကာလ အချင်းကာလမိမိရောက်တဲ့ကာလကဘယ်လိုကာလတုံးဆိုတဲ့ဥစ္စာလက်ရအောင်မယ်တချို့ကာလကတချို့ကံနဲ့အဆင်ပြေတယ်တချို့ကာလကတချို့ကံနဲ့အဆင်မပြေပါဘူးဆိုတော့ဒီမိမိတို့ရောက်တဲ့လူဘဝလူဘဝကာလကဆင်းရဲတာတွေကိုအားပေးနေတဲ့ကာလဖြစ်နေရင်တဏှာရှင်ဘဝနဲ့အကျိုးပေးရတဲ့တလောက်မရဘူး ရနေမလောက်မရဘူးဆိုတဲ့ဥစ္စာအင်မတန်လိမ္မာမအင်မတန်နေတာထိန်တတ်မှာဒီဆင်းရဲသားတွေကတော့ဆင်းရဲသားဘဝနဲ့အကျိုးပေးမဲ့ကာလနဲ့ကျုံးနေလို့မို့သူတို့အတော်များများကြီးအခွင့်ပါတယ်ဒါလည်းအပြည့်အစုံတော့မဟုတ်ပါဘူးအတော်များများပါပဲဒီထက်ကတိကတံပတ္တိလူဘဝကာလကဆင်းရဲသားများအတွက်ကာလတံပတ္တိဖြစ်နေတယ်ဆိုရင်ဒီ ဓနရှင်တွေအတွက်ကနည်းနည်းကလေးတတိထားစရာတွေဖြစ်လာတယ်။ဟာကာလကဓနရှင်တွေကိုအင်မတန်တကယ်အရင်အနည်းများလေးလေးအကျိုးရလေးလေးဆိုတဲ့ကာလမျိုးနဲ့ကျုံးလာပြန်တော့လေဓနရှင်တွေအလုံးလို့ကောင်းလိုက်တာနေလို့ထိုင်လို့ကောင်းလိုက်တာဘယ်လိုဖြစ်လာပြန်ရောကာလကမသေးကြဘူးနော်ကာလကအပြောင်းအလဲရှိပါတယ်နော်ကာလောပတိပယောဂနာဥပတိ ตัวแรกอุษาโยอศีลโยอศีลหล่ายินกะลีกะลีมวยลากระเดกกูก็หล่าเด้อโลโซยินแม้อเมก็แลใส่ช้ําตาเด้ออเฟก็แลใส่ช้ําตาเด้โบรีบัวดิก็แลงามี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 เนี่ยนี่ล่ะเด้อุปติหล่านี่อุปติก็อายุซ้อเด้อโซยินอเมมาတော့ก็ต้วยตาหมดลุไม่ฉิบแฟ้มะเน่ไหนบ่าวอเฟก็แน่ๆอินเดนๆกะลีตะคาละละใส่ป๊อกเสียอาจี ถ้าละใส่ปอกเสียอาจีถ้าณณกะเล้มาหุบเกล่ะแม้ใส่ปอกเสียอาจีใส่ปอกเสียอาจีอเผ่ก็อเผ่ก็อเมมันတော့ฉิ่ยาชาบาเด้อุบดิเล้ก็เป็ดนี่တော့อเผ่ก็แน่ๆกะเล้တော့ช่องๆๆๆลุเลยหุบดิบัวดิก็แล้วเป็ดเต้พี่တော့ฉีละป่วยละเด้บ่ฮู้ล่ะอดอดิบาดิก็แล้วเด้พี่တော့ฉีละป่วยละเด้ฮู้ล่ะอุบดิอุบดิอุบดิดิยกอศีหาเอ็ดละก้าวมากังกว่าชาพี่တော့อจุยะก้าวมากังสิบาเด้ ตอนปุญญีก็ดีบัวก็ก้องญาซ้ํามาดอลาไม่จีบาเนอายุซ้อနေเลยแม่เนาะใส่เสรณาကလေးนี่ดีบัวก็จีจีเล็งๆท้าญาซ้ํามาเนี่ยเมียนล้นหลุเปียวနေดาเมียนล้นหลุเปียวနေดาโหบวชมาดิอโจย่ะไม่ย่ะดิอุปติยกอศีก็ไล่ซ้นหลุเปียวနေดาณาอดอดิอุปติก็จีล่ะหลุอแต่ยั่วจีล่ะเลยส่วนแม้ยกก็ช้อနေบีดิยกก็ช้อနေတော့ตู้โกโหก็ต้องญินเตะดิก็ยันญินเตะ အမျိုးသားကလေးဒီမဲ့လို့ကိုကလတ်ဆက်ဒီကလတ်ဆက်နဲ့ယုတ်ကအဲဒီထက်ပညာကလည်းတတ်နေမယ်ဆိုလို့ရှိရင်မပြောနဲ့တော့ယုတ်ကလည်းကောင်းနေပညာကလည်းတတ်တယ်အမျိုးအစွေကလည်းအစဉ်အတန်းရှိတယ်ဆိုရင်မပြောနဲ့တော့မပြောနဲ့တော့အားလုံးဝိုင်းကြရမယ်ထုံးစံပါထုံးစံပါဒါဘာလို့အပြည့်ရမလို့မဟုတ်ပါဘူးလောကသဘောပါအဲ့တော့ဥပတိယာဘယ်လောက်များအရေးကြီးတယ်လဲလို့ဆိုတာနားလည်ကြစမ်းပါတခါတော့ငါပြီးဖို့မ
Aku nu demiolong panale. Panbiro, tebiendi, jiji mama, abiegale, beziam, silumu. Nando pa wanjen, maide senyame, nyede ta, pan senyame, edelo di tambeta. Dide, amyoto migli di yoga, la laita. Siemenga mienyo. Siemenga mienyo, dugo, ajonda wene, nando de mata, jenye nini chi. Nando duga chama, lo, mi viengele bodi.
ตัวเจ้าอยู่ไปแล้วทุกส่วนမျိုးတွေလည်းပဲလွတ်လို့မျက်နှာကလွတ်လို့ဒီစားဒီဥပ္ပဒိဟာဘယ်လောက်အကျိုးပေးတုံဆိုရင်သူတွေမကဘူးသူအမျိုးတွေပါအကုန်လုံးအပြစ်လွတ်သွားတယ်ဒါကြောင့်ကာလရဲ့ဥပ္ပဒိရဲ့အဲ့ဒါကလည်းလေကောင်းတာမကောင်းတာလိုက်ပြီးတော့ကုသိုလ်အကုသိုလ်အကျိုးရမရကွာခြားပါတယ်နားလည်ပါနော်ဒီတဲ့ပယောဂါကသိရဲ့ကြည့်ပြန်တယ်ပယောဂါဆိုတဲ့ဥစ္စာကိုမှုနှုတ်မှုစိတ်
Nyanga dia me di kala ha belu kala miu. Do bawa ga belau ta acuya nene bawa miu. Kala ga belu luri acuya nene kala miu. Dia me nyanga. Eri nyang si dalau tadi thale ya me. Da do cijole cemalu neno kala jiga. Tadi thale ya me. Cijole cemasi neno tadi thale ya me. Alung tadi thaya me. Alung tadi thaya me. วริยะเนี่ยจุษาอย่างมั้ยเอ้อดิโลญาณยอวริยะยอตติยอศีနေတဲ့ပုဂ္ဂိုလ်ကိုပယောကတံပတ္တိပယောကပြီးဆုံးတယ်ပယောကတံပတ္တိဖြစ်တယ်လို့ပြောတယ်အဲ့ဒီတည်းမှာအတိအလိမ္မာညာကညာဘဝတုတ္တကမရှိတတိကနဲလုံလာဝရိယကဖြင့်ဆိုရင်ပယောကဥပ္ပတ္တိဖြစ်လို့ ဒီနံပါတ်၄အကျိုးရမယ်ဥစ္စာတော့မရဘူးပယောကညံ့နေလို့အပြည့်ကြတော့ကပယောကညံ့နေလို့မဟုတ်အပြည့်ရမယ်ဥစ္စာကိုရှော့ရှော့ရှူရှူအပြည့်ပေးအပြည့်ရသွားတယ်ဒါကြောင့်ညာဝရိယတတိပယောကအဲ့ဒီကလိုလိုက်တာမှပြီးတော့ဘဟုတုတာအဲ့ဒီပယောကတွေပြီးဆုံးလို့ရှိရင်ပြီးဆုံးတဲ့လောက်အကျိုးကုသိုလ်ကံတွေအကျိုးပေးတယ်မပြီးဆုံးလို့ရှိရင်မပြီးဆုံးတဲ့လောက်ညံ့တဲ့လောက်အကုသိုလ်ကံတွေအကျိုးပေးပါတယ
ကံဟုမူလာတံဘုဒ္ဓတို့ဟောပြသည်မှာအရင်သာရှင်ကံဆိုတာအရင်ပဲညဆော်ဖျားကကံသာကိုဥ္စာကံသာကိုဥ္စာလို့ဟောတော်မူတဲ့ဥ္စာဟုတ်တယ်ဒါအရင်ကန်အရင်ကန်တော့ကံပဲဥပမာဟိုမကြီးပင်ကြီးတပင်ပေါက်နေတယ်မကြီးပင်ကြီးတပင်ဘာပြောပြောဒီမကြီးစေမပါဘဲနဲ့မပေါက်နိုင်ဘူးမကြီးစေရာမကြီးပင်ရဲ့မူလအရင်ကန်ပဲ ဒါပြန်မကြီးစေကလေးတစ်စီတည်းနဲ့ဒီမကြီးပင်ကြီးကပြီးရောလားလို့ဆိုတော့ဘယ်ဟုတ်မလဲရေလောင်းလိုက်ရတာမြေကောင်းမြေသားနဲ့လိုလိုက်တာအဲဘေးကပျောကတွေအားလုံးဝိုင်းကူတော့မှဒီမကြီးပင်ကလေးပေါက်လာအဲ့ဒီပေါက်လာတဲ့အခါမှာဖြက်စီးပြလိုက်လွယ်လွယ်လေးပျောက်ပြန်ရောတဲ့ကြောင့်မကြီးပင်တပင်ပေါက်ဖို့ရန်ဟာမကြီးစေဟာမူလဆုတ်ပေမဲ့ဘေးကနေပြီးတော့လုံးလာဝရိယပျောကတွေနဲ့ထောက်ကူလိုက်မှဒီ
ကံမျိုးစေ့ကြောင့်ခန္ဓာကိုယ်အသစ်ပင်ကြီးဟာလေကံမျိုးစေ့ကြောင့်ခန္ဓာကိုယ်အသစ်ပင်ကြီးပေါက်လာပြီမဲ့လို့ဘေးကအနှောက်အယှက်တရားအချိန်မရွေးရှိနိုင်တယ်အဲ့ဒါကိုတတိမထားလို့ရှိရင်ဖြင့်ဒီခန္ဓာကိုယ်အသစ်ပင်ကြီးဟာအပိဓာမရှိကားပဲနဲ့ခိုင်းနေအတတ်တွေကြိုးပြီးတော့ကိုကြားထဲမှာအဲ့ဒီမကြည့်ပင်ကြီးပျက်စီးရသလိုပဲအသက်တမ်းမကုန်ပဲနဲ့ပဲသိရနိုင်တယ်ဒါကြောင့်
tan nai nyang wiriya payoga di ti lu lu loga ji dia nat lo ma tu nat ga nyang wiriya ku bo ma lo bu ku lo le ma tu nai bu ngaye ro paida ro ga nyang wiriya ma tu nai bu tu atai tu di dukkha dukkha ba si me ti lu lu bwa ja ro nyang wiriya ga tai a pyang lwe ya la ba ye lo kanhu mula tam buddha do ho pya di ma a yin da shin Usa boga ziwita ne Usa si zeng tote po yang Atashe po yang gato Nyang wiriya payoga di Ati nyanga si ma Ati nyanga asata go sinjen dama Sinle sinjen ma Yoga kenshin de atashe de Nyang wiriya ha te yeji da pe Kange ngerunga soro mibari ya nyang wiriya dan kalirwe Jamah re, macam mahu, telusi aja. Entahnya sabiro, nene sabiro me. Nengai dongga, miba mnyaga lima lo. Kalau itu, jamah ye kerusai. Ye jombo jo, cih mamman cureh.
เออเสกเลเรจุ้ยเรอสาตอกกูเตร่ามาจุ้ยเรดิกะเลฮางานเนี่ยหลอกจ้ะรอติเปญปอกหลุจี้บัวละเดงานเนี่ยเนี่ยไม่ตู่บาบิรุอมีเมียก็ปิ่เปญไปไล่เดอะตั่วจองกะเลเลจ้ํามาเรกูงานเนี่ยตากะเลโหงานเนี่ยตากะเลก็ฉิเนี่ยนี่ชาบาบิรุอะปิ่เปญไม่ฉิลุแต่กาเซเนหลอกยောက်เปญเนาะดิกะเลก็จ้ํามานี่เดโหกะเลดิก็ไม่จ้ํามาหู ဘာဖြစ်လို့ဒီကအပြုတ်ပြင်ရှိလို့ဆန်ငါးနဲ့အနှစ်20ကြာပြန်တော့ဒီကလေးကကြမ်းပါတယ်ဟိုကလေးတွေကမကြမ်းပါဘူးဘာဖြစ်လို့အပြုတ်ပြင်မိဘကရှိတဲ့အပြင်သူတို့ကလည်းပြုတ်ပြင်တတ်လို့အဲ့ဒါလို့သွားလိုက်တာတသက်လုံးအဲလူအိုအဲဘဝတစ်ခုပြောင်းနေအထိကျန်းကျန်းမာမာနဲ့နေပြီးတော့ယောဂရှင်းရှင်းနဲ့သွားရတယ်ဒီတော့တခါထပ်စဉ်းစားစရာကငငယ်တုန်းကငါးနှစ်သားအတွင်းတုန်းက အမေအဖေများကျွေးတဲ့ဆေးဟာ6နှစ်သားလောက်ရှိသေးသလားမရှိဘူးနော်အမေအဖေများကျွေးတဲ့ဓာတ်စာဟာ6နှစ်သားလောက်ပါသေးသလားမပါဘူးမပါရင်ဘယ်နဲ့ကြောင့်6နှစ်သားလောက်ကြာတော့ဟိုကလေးတွေနဲ့သူကကွာနေတော့ဓာတ်ခံပါလာတယ်တတ်တိပါလာတယ်ဒီဓာတ်ကိုခွင့်ရပြောမလို့ အမေများကငါးနှစ်အတွင်းပြုပြင်လိုက်တဲ့ဆေးတွေဟာမရှိတော့ပါဘူးဒါပေမဲ့လို့ဓာတ်ပါနေတယ်ကလေးလေးမားနေတာပဲအဲဆယ်နှစ်လောက်ကြာတော့လဲအဲငါးနှစ်၆နှစ်တုန်းကဆေးတွေမရှိပါဘူးဒါပေမဲ့ဓာတ်ပါနေတယ်ကလေးလေးကျန်းမာနေတယ်အဲအသက်20လောက်ကြာတော့ဆယ်နှစ်လောက်ကဆေးတွေပါတယ်မရှိပါဘူးဒါပေမဲ့ဓာတ်ပါနေတယ်ကလေးလေးကျန်းမာနေတယ်ဒီလိုသွားပါကုသိုလ်အကုသိုလ်ကလည်းဒီလိုပဲမရှိဘူး မရှိပေမဲ့ဓာတ်ကလိုက်လာတာဖြစ်တော့ဒီကုသိုလ်အကုသိုလ်ရဲ့တတ်တိတွေဟာပါနေတယ်ဒါလေးမှတ်လိုက်ပါပါပြီးတစ်ခုကကလေးငယ်ငယ်တုန်းကငါးနှစ်လောက်ကဟိုဘက်မှာစပညာသင်တယ်ကောင်းကောင်းဆရာနဲ့သင်တယ်6နှစ်9နှစ်နေကြတော့ဆရာကောင်းကောင်းနဲ့မသင်ရတဲ့သူနဲ့ကွာနေပြီအတက်ချင်းကွာနေပြီဆယ်နှစ်လောက်ကြတော့ဆရာကောင်းကောင်းနဲ့မသင်ရတဲ့သူနဲ့ကွာနေပြီအတက်ချင်းကွာနေပြီဘာဖြစ်လို့တော့
ကိုယ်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 
ကာလတေသာပုဂ္ဂလကိုနှိမ့်စာအတုံးကံကိုယုံ၍မိဘုံအတွင်မဆင်းတိုက်စွာကြာရဲ့ယာလီကျမအကြောင်းမယိုးကောင်းဟုသူဟောင်းရှိကဆုကုန်ကြ၏တဲ့ဟင်ကံယုံပြီးတော့မိဘုံနဲ့မဆင်းတဲ့
ကံယုံပြီးမိဘုံနဲ့ဆင်းလို့ရှိရင်မီးလောင်မှာသိကြတယ်ကံယုံပြီးတော့မိဘုံနဲ့ငါအမှန်တန်ကံကောင်းတာပဲဆိုပြီးတော့မိဘုံနဲ့သွားမဆင်းနဲ့လောင်မယ်ကြားရဲနေတဲ့နေရာမှာမသွားနဲ့မသွားနဲ့အိုးကံရှိဘာမှမဖြစ်ပါဘူးဟိုကြားကလာတဲ့သူတွေကြိုက်နေတယ်ဆိုတဲ့ဥစ္စာသိရသားနဲ့သွားရင်ကြားကြိုက်ခံရမှာပဲကံကြမ္မာမကောင်းလို့လို့မပြောပါနဲ့ကြားကြိုက်ခံရမှာပဲကြားရဲရာလီကြမ္မာအကြောင်းမယု
มะก้องลีกังก้องลีกังหูกังโกจีดามะโกยาหูเด้อายุตะซองจีอยู่ตะซองจีมะก้องแลกังกังมะก้องโลบาบดุดิบ้าผิดกูกังมะก้องโลผิดมอบ่ฮู้เลยเด้อบดุดิก็เบญญานเนี่ยเบวริยาเนี่ยเบละกูท้ามาไม่ติดกูก็เบญญานเบวริยาบ่าวญั่นเนี่ยมาไม่ติดกูเอ้อน่ะจังติกังโกจีลาพี่တော့มะยုံบาเนี่ยญานวริยาบะยอกะอะมะตันเยี้จีบาเด้อ လုံးလာမထူညာမကူပဲအယူတစောင်းကံတစောင်းမြမကောင်းဒီကံကောင်းဒီကံဟုကံကိုကြီးဒါမကိုရဘူးပညာညာမှုကောင်းစွာရှုရအပြုလုံးလာရှိရစွာသည်ညာပညာနဲ့ရှောင်းနန္ဒာရှောင်းရတဲ့တိန်နန္ဒာတင်းရတဲ့မလုံဖဲနေတန္ဒာနေရတဲ့အဲ့ဒါလိုပေါ့လေညာပညာနဲ့ရှုပြီးတော့အပြုလုံးလာသိအရေးကြီးတာပါပဲ တင်္ဂလက်တွင်ရောက်လင်းတုံညာသုံးကောင်ငါကိုမှတ်သားဝန်းတဲ့စိတ်ဝဲဆွဲလို့ငါသုံးကောင်တင်္ဂလက်တွင်ရောက်သွားတယ်ဥပမာသဘောပါပဲငါတကောင်ကတော့ကံဖို့တယ်တင်္ဂလက်တွင်လှေဘောတော့ရောက်နေတင်္ဂလက်တွင်ရောက်ကံဖို့လေးတဲ့ကံရှိလွတ်လေဖို့ငါတကောင်ကတော့လုံလာဝရိယအရေးကြီးတယ်တင်္ဂလက်တွင်လှေတဲ့တော့ငါတို့ရောက်နေပြီလုံလာဝရိယအရေးကြီးတယ်ဆိုပြီးတော့ ဆွတ်ခနဲ့ဆွတ်ခနဲ့သူကခုံးကုန်နေတာလုံလာဝရိယအရေးကြီးတယ်ဆိုတော့ခုံးနေတာတူတူလေးပေါ်ကြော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 ပြီးတော့သူသွားနိုင်မလားလို့ခုံးနေတာတန်ခါကတဲဆောတဲ့ငါဟဲ့လို့ဆိုပြီးတော့တက်နေချလိုက်တာသေပါရောလားဝရိယသမားဝရိယသမားကံသမားကံရှိလွတ်လိမ့်ပေါ့ကံသမားကဝရိယသမားတော့သွားပြီကံသမားကကံရှိလွတ်လိမ့်ပေါ့ကံရှိလွတ်လိမ့်ပေါ့ညံသမားကတော့ นี่อึ้งกว่าอคาข่นจี้ออกมาเลยนี่อึ้งกว่าอคาข่นจี้ออกมาเลยกั้นน่ะยောက်หลุเหลนตมะก็คับป้อบ่กะเลเนี่ยเหลกะเลนิ้งไล่ตาซ้องแลตั้วย่อคုံชะไล่ตาลွတ်ตั้วย่อญั่นตมะก็ญั่นแลสิเด้เนาะตุคုံชะเดวริยะแลสิเด้เนาะลွတ်หลอดเดกั้นแลสิเด้เนาะกั้นแลสิเด้ญั่นแลสิเด้วริยะแลสิเด้ลွတ်ตั้วย่อกั้นผิดตะโลป้อหลุโซเดงาก็รอกุ้งบ่อตายောက်ตั้วตุไม่ลွတ်ผู้เช็ดซ้าไล่ตาเว้สิเด้อ အဲ့ဒါကြောင့်မို့တင်္ဂလက်တွင်သက်ဆင်းရောင်ညာသုံးကောင်ငါကိုမသာဝန်းတဲ့စိတ်ဝယ်ဆွဲလို့တဲ့ကံလည်းရှိရတယ်ညံလည်းရှိရတယ်ဝရိယလည်းရှိရတယ်မသာဝန်းတဲ့စိတ်ဝယ်ဆွဲလို့ကံဝဲညံနှုတ်မလုံမလနတ်မမဟုတ်တဲ့ကံကလည်းညံသေးတယ်ကံကလည်းမွဲသေးတယ်ညံကလည်းညံသေးတယ်လုံးလာဝရိယလည်းမရှိဘူးတဲ့အဲ့ဒါကတော့နတ်တော်မမဟုတ်တဲ့ นักก็มาเจินตาเด้มาเจินไปแล้วกรรมไม่ใช่แต่ตัวมานั่นนําไม่เป็ดมาพอนี่ตัวอโจยะมาหมดกูเอ้กรรมไม่ใช่แต่ตัวนั่นไม่มาบ่ได้ญาณวริยะไม่ใช่แต่ตัวนั่นไม่มาบ่ได้โหญาตรงซินหลูยายะเลยสุดแล้วอุษาหลูนี่จ้าปูนี่ล่ะเว้ยเอ้ยญาตรงซินไปไล่ไปแต่อุษาบ้ามาตัวอโจไม่อยากกูตะคาแต่นโกไดนโกไดเปลี่ยนผิดตาเว้ยนะจ้ะกรรมเวญญานุไม่ลุ่มไม่ละนั่นไม่มาบ่ อาลาตาမျိုးအကျိုးယွင်းယူအလိုရော်ကြီးမကြော့ကြီးနဲ့ကိုဒီလုံလာနတ်လေးမှွေတောင်းတကြံရမြတ်မကြလင်းလွယ်ကာကိစ္စပြီးနိုင်ကြဤတဲ့ကိုကလည်းလုံးလာပြုပါတဲ့ညံလည်းရှိပါတဲ့နတ်မှပါလိမ့်မယ်တဲ့အန္တဘာလလူတို့များတို့ကံမဝရိယမယုံကြဘူးတဲ့များစွာသောလူပြင်းတွေကလေတဲ့ကံလည်းမယုံဘူးတဲ့ညံဝရိယလည်းမယုံဘူးတဲ့ တိဝမဟေပရမေသောပြမဘိဒနောကဘာဇုန်တကိုကြီးမှနဗျာတို့ပိဇာဖန်ဆင်းဖြစ်တုံလင်းဟုတဲ့တိဝနာကြီးကဖန်ဆင်းတာတို့မဟေတရနတ်မင်းကြီးကဖန်ဆင်းလိုက်တာအာပြမမင်းကြီးကဖန်ဆင်းလိုက်တာဒီကဘာကြီးကိုတတ်တော်ရီပြမမင်းကြီးကဖန်ဆင်းလိုက်တာတိဝမဟေပရမေသောပြမဘိဒနောကဘာဇုန်တဘိဒနောနတ်မင်းကြီးကဖန်ဆင်းတာတို့ဒီလိုနေရမယ်ဒီလိုထိုင်ရမယ်ဒီလိုဖြစ်ရမယ်
ตะโกจีมานัพพยาธุวิสาผันเซนผิดดงลิ้นหูบดุเนี่ยบดุยะเด้อุษาเด้นักกะผันเซนไปเลยตาคุษานักกะผันเซนคุษาต้ายบ่เอ้คุษาต้ายบ่นักผันเซนไปตาเป้อมเลยเด้ญาณวริยะเนี่ยตั้วเด้อุษาตรุอกုံลงดิผันเซนเด้ตุจิยงจีนี่เด้เด้เอ้อล่ะเนี่ยลุบิ้งลุอะดิบาอันดาบาลาลุโทเหมยะโตกัมมะวริยะไม่ยงจะหูติวะมะเหปรเมยตวาปะมาไปตะโนกะบะโซเน ตะโกจีมานัพพยาธุเวสาผันเซนผิดดงลิ้นหูชุ่ยยินตะหมู่อมาชุติตองทุอยู่เลอยู่ลาดีสาธุสาธุสาธุพี่တော့เตย่าพี่တော့ปี้နိုင်တယ်မနေ့ကစကားပြောကြတယ်ကို ສະກາပြောတော့နိုင်ငံကြီးတွေမှာဘုဒ္ဓဘာသာလည်းမဟုတ်ဘူးဒီတချို့များတထေးကြီးတွေဟာလေးတဲ့တနေ့သုံးလိုက်တဲ့အသုံးစရိတ်ဟာဒီဗမာနိုင်ငံကတထေးတွေရဲ့ဒီတသက်သုံးစာလောက်လောက်တယ်တဲ့ဗမာနိုင်ငံကပစ္စည်းရှိတဲ့သူတွေရဲ့တသက်လုံးသုံးလောက်တဲ့စီစိန်ကိုသူတို့ကတနေ့တဲ့သုံးပြလိုက်တာပဲ တလောက်ပေါ်တယ်ပြီးတော့ဗုဒ္ဓဘာသာမဟုတ်ဘူးတဲ့ပြီးတော့ဗုဒ္ဓဘာသာနိုင်ငံဟာအညံ့ဆုံးဖြစ်နေတယ်အဲပြီးဟိုးတို့လာအိုးတို့ကမ္ဘောဒီးယားတို့ယူရီးယားတို့ဗမာနိုင်ငံတို့ဒီနိုင်ငံကလေးတွေဗုဒ္ဓဘာသာနိုင်ငံကလေးတွေကလူတွေဟာအညံ့ဆုံးဖြစ်နေကြတယ်တဲ့ဒါပဲနဲ့အဓိပ္ပာယ်တော့တဲ့ဒါဟုတ်တယ်သိတဲ့ဇဝိဇဝါဖြစ်เสีย ဘုန်းကြီးကပြောကျင်လိုက်တာဖယားအလောင်းပါရမီဖြည့်တော့ဗုဒ္ဓဘာသာအဖြစ်နဲ့ဖြည့်တဲ့ဘဝဘယ်နှဘဝများအဲတွေ့ခဲ့ဘူးတို့ကဲဇာတိဆယ်ဘက်ကိုအကျန်းစားစဉ်းစားကြဆိုတင်မိမင်းဗုဒ္ဓဘာသာဘဝမဟုတ်ဘူးဘုန်းကြီးမရှိဘူးတင်မိမင်းမဟာသနကမင်းဗုဒ္ဓဘာသာမဟုတ်ဘူးအဲသူတို့ကုသိုလ်တွေသူတို့ပြုသွားတာပဲမဟာသနကမင်းကလည်းကုသိုလ်တွေပြုသွားတာပဲဗုဒ္ဓဘာသာမဟုတ်ဘူး เตมีเมงก็เลยกุโตเรียนอยู่ตอดิถั่วเตยาเรจิ่นซ้านยะพุทธบาตาไม่หุบกูตู้วะนะชาตอเรมาเมตตาเนี่ยนิชาดาพุทธบาตาไม่หุบกูมิบาเลยพุทธบาตาไม่หุบกูเอเนมิเมงจีเอตะนี่ตรงก็ပြောไล่เดนารดะเอธรรมเมงจีพุทธบาตาไม่หุบกูอกုံลงบ่เลยวิตันตระเมงจีบาพุทธบาตาหุบกะละเบพุ่นจีก็เตยาฮ้อดูตูก็ยะเตรีอลุเป้นี่ดาเบบรุกูบรุก็มาละเตยาไม่หุบกู ပြီးတော့ကလူတွေကဗုဒ္ဓဘာသာတွေမှကုသိုလ်ကံပြုတ်တတ်တယ်ဗုဒ္ဓဘာသာမဟုတ်ရင်မပြုတ်တတ်ဘူးလို့ဆိုတော့ဘုရားအလောင်းပါရမီဖြစ်တဲ့ဥစ္စာတွေဟာဗုဒ္ဓဘာသာမဟုတ်တဲ့ဘဝတွေကြီးများတယ်ဘုရားအလောင်းလေးသိချင်းတဲ့ကဘာတသိန်းထဲမှာ၂ကြိတ်၄စုတာဘုရားပွင့်တယ်ဗုဒ္ဓဘာသာဆိုတဲ့ဘာသာ၂၄ခါသာပေါ်ခဲ့တယ်ကျန်တဲ့အချိန်တွေဗုဒ္ဓဘာသာခေတ်ကိုမဟုတ်ခဲ
ဟုတ်ကဲ့ကတဖြည်းကြီးတွေဘုရားဘာသာမဟုတ်ပေမဲ့ဒီသူတို့လဲသူတို့နေသူတို့ဟန်နဲ့အဲလွန်ခဲ့တဲ့ဖြစ်လျာဘဝတုန်းကကုသိုလ်တွေဖြစ်မှာပေါ့နေကနေ့ကြတော့နမိတ်တွေဖြစ်မှာပေါ့နမိတ်တွေဖြစ်တဲ့အခါကြတော့အမျိုးမျိုးသောကံကြောင့်တချို့ကခொနကဝေါ်များတဲ့နိုင်ငံမှာသွားပြီးတော့ပဋိသင်တွေနေကြမယ်အဖေကတဖြည်းလေးအမေကတဖြည်းလေးသူတို့ကြတော့တဖြည်းလေး ဘုရားဘာသာနဲ့ဘာဆိုင်ဘုရားဘာသာနဲ့ဘာမှမဆိုင်ဘူးအဖေတစ်ထည့်အမေတစ်ထည့်နဲ့သာဆိုင်တယ်နိုင်ငံကြီးနဲ့သာဆိုင်တယ်အဲ့ဒါနဲ့သူတို့သုံးလို့မကုန်နိုင်အောင်ပေါ်ကြတယ်သုံးလို့မကုန်နိုင်အောင်ပေါ်တော့ကဒီလူတွေကသုံးကြီးပြည့်နေသလားလို့ဆိုတော့သုံးလို့မကုန်နိုင်တော့ဆေးရုံတွေတိဆောက်ကြတယ်ကံကကံကကံကဆေးရုံတွေတိဆောက်ကြတယ်သူတို့ပိုက်ဆံကြောင့် ဆင်းရဲတဲ့သူတွေကြမ်းမှာချမ်းသာစေခြင်းလိုက်တဲ့မေတ္တာကရုဏာကြီးမားလိုက်တာကံကကံကစာလင်ကြောင်းတွေတဲ့ထူးထူးခြားခြားသင်နိုင်အောင်လို့စာလင်ကြောင်းတွေထောက်ပံ့ပေးနေတယ်မရှိဆင်းရဲတဲ့သူတွေကြက်ချင်ပြီးအသင်းဆိုပြီးတော့ကိုတကယ်ငွေတွေထည့်ပြီးတော့ထောက်ပံ့ပေးနေကြတယ်ဆေးရုံတွေဆောက်တယ်စာလင်ကြောင်းတွေတဲတယ်မရှိဆင်းရဲတဲ့သူတွေကြီးပွားအောင်လို့နိုင်ငံတွေကိုထောက်ပံ့ပေးနေတယ်
เนี่ยแต่ตัตติถุยล่ะเนี่ยแต่กั้นถุยล่ะดีหลูတွေကရှေ့ကိုတက်ကြပါဦးမယ်ရှေ့ကိုတို့ကြပါဦးမယ်အကဲရေများအရိမေတ္တရာဖရာလက်ထက်မှာသူတို့ကလူ့အဖြစ်နဲ့ဆိုလို့ရှိရင်ဖရာစီရောက်ကြပါဦးမယ်ဖရာစီရောက်တဲ့အခါကျတော့မြတ်စွာဘုရားရဲ့သစ္စာလေးပါးတရားကိုနားရပါဦးမယ်ဒီလူတွေဒီညာရှိတဲ့လူတွေနားတော့ကကြောတန်းဝင်ခြင်းရဲ့လဲဝင်သွားမယ်ဓမ္မမဟုတ်နောက်ဖရာလက်ထက်ကြောတန်းဝင်ဖ
ကျွန်တော်တို့ဘုရားရှင်ကြီးတွေကဘုရားဘာသာဆိုပြီးတော့အမှတ်တမဲ့နဲ့နေလို့ရှိရင်တော့တခြားကလူတွေကဘုန်းကြီးတို့အပေါ်မှာကြော်ပြီးရင်ကြော်ရင်ကြော်ပြီးရင်ကြော်ရင်သွားကြပါလိမ့်မယ်နိုင်ငံငယ်ကလေးတွေမှာဘုရားဘာသာတွေဖြစ်နေတာကတော့နိုင်ငံငယ်ကလေးတွေကစားစရာကလေးတွေရှိတယ်စားစရာကလေးတွေရှိတယ်ပြီးတော့ဘုန်းကြီးတွေကစားစရာကိုမှီပြီးတော့ဘုန်းကြီးတွေဖြစ်ရတယ် အဲ့ဒီဘုန်းကြီးတွေကဟောပြောပြီးတော့ပြီးတော့မှသူတို့ကအသိဉာဏ်တွေရင့်ကျက်ပြီးတော့လာခဲ့တယ်။ငကိုတို့ကဗမာနိုင်ငံရဲ့အသိဉာဏ်ဟာလှမ်းပြီးတော့ကြည်စား။အကြီးကြီးတွေကိုလက်ခံပြီးတော့နေကြတဲ့ကဗမာနိုင်ငံဘယ်လောက်ညံ့နေတော့။အကြီးကြီးတွေလက်ခံရမှာမဟုတ်ဘူး။အကြီးကြီးတွေကမောက်ထုတ်ရမှာ။အဲ့ဒါကိုရှင်းမရင်းနဲ့တကွာအကြီးကြီးတွေလက်ခံပြီးတော့လာခဲ့တာကိုကဗမာနိုင်ငံရဲ့အသိဉ
ဒီနေ့ဒီအရေးချင်းတွေကိုမြင်ရတာပါအကဲရေမြဗုဒ္ဓဘာသာသာမဖြစ်လို့ရှိရင်ဗုဒ္ဓမြတ်စွာရဲ့တရားတော်တွေသာမပါလာလို့ရှိရင်တော့ပမာနိုင်ငံခုအတိတဲ့ညံပါဦးမယ်အဲ့ဒါလေးကိုနားလေကြပါဒါပေမဲ့ဘုန်းကြီးကဗုဒ္ဓဘာသာဖြစ်ရတာကတော့ဘုန်းကြီးကမလဲဘူးဟုတ်ကဒီတထွေးကြီးတွေနဲ့မလဲဘူးအဲအခုစားတော့ဟုတ်တယ်ဘယ်လိုဂျော်လေးဘာလေးစားနေတယ်မလဲဘူးမလဲဘူး ဖုန်ကြီးတို့တသက်သုံးနဲ့အသုံးကိုသူကတနေ့တော့မသုံးတော့သေးဘူးဒါမလဲဘူးဒါပဲပဲဘာဖြစ်လို့တုံးလို့ဆိုတော့ဖုန်ကြီးတို့ကဇာတိပိဒုက္ခသရဘိဒုက္ခသရဘိဒုက္ခယာတိပိဒုက္ခမရဏံပိဒုက္ခမြင်နေပြီလေပฏิသန္တိနေရတဲ့ဒုက္ခကြားနေကြပြီလေသိနေကြပြီလေဟိုရတဲ့ဒုက္ခနားရတဲ့ဒုက္ခ ဒါတွေသိနေကြပြီလေသူတို့ကတော့မသိတသိသိလည်းအရင်မကြည့်ဘူးဒုက္ခမဖြစ်အောင်သူတို့ကတော့ကြိုးစားပေးနေတာရှင်းတဲ့သူတွေနဲ့ကွဲပြီးတော့နေရတဲ့ဒုက္ခမုန်းတဲ့သူတွေနဲ့အတူတူနေရတဲ့ဒုက္ခဘုန်းကြီးတို့ကဒါတွေတွေးပြီးတော့တတိရတော့သန္တရာကြီးတဲ့မှာကြားချင်နေဖို့မကောင်းဘူးလို့ညှင်းွယ်တဲ့ညံကလေးရလာတာကသူတို့တွေမသာဘူးလားသူတို့ဘယ်တော့မှတသက်လုံးဒီညံမျိုးမဖြစ်ဘူး ဘုန်းကြီးတို့ကမကြာခဏဖြစ်ဒီညာကသားလာပြီနော်ငရဲတရိတ်စံပိတ်တာရှိတယ်လို့ဆိုတာကိုဘုရားမြတ်စွာဟောတော်မူတဲ့ယုတ်တိယုတ်ဓာရင်းနဲ့စဉ်းစားကြတယ်ဟုတ်တယ်ရှိတတ်တယ်တရိတ်စံနေဆိုတဲ့ဥစ္စာရှိတတ်တယ်သူကံကြောင့်သူဖြစ်လာတာဒါတွေဘုန်းကြီးတို့ကယုံကြည်တယ်လေသူတို့ကမယုံကြည်ဘူးငရဲရှိတယ်ဆိုတာသူတို့ကမယုံကြည်ဘူးယခုတဆေတို့ဘာလို့သူတို့နည်းနည်းလေးယုံလာကြပြီယုံလာလို့လည်းယု
ကျားတော့နိဗ္ဗာန်ကရှိနေပြီလေနိဗ္ဗာန်ရှိနေတော့သူတို့ကဆေးရုံကြီးတွေဆောက်တယ်နိဗ္ဗာန်ပစ္စယောမပါဘူးကံတော့ကညာဖယားနဲ့နောက်ထပ်တွေ့ရအောင်မယ်ဘုန်းကြီးတို့ကဆုံးကလေးလောင်းတာတော့မနဲ့ကဆုံးလောင်းတာတော့နိဗ္ဗာန်ပစ္စယောဟောတူနော်နိဗ္ဗာန်မှန်နော်နိဗ္ဗာန်ပစ္စယောဟောတူနိဗ္ဗာန်မှန်နော်နိဗ္ဗာန်ဆိုတဲ့ဥစ္စာဖယားပရိနိဗ္ဗာန်ဆန်းတော်မူတဲ့နိဗ္ဗာန်ရ
Terus macam apa buat terus mati bu? Fonyi juga, terus kan ni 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 orang tuanya nak tuan ni le, agam sahnya nak sah ni le, dia tu mati bu. Fonyi juga, ni bang gula dia ni le, ni bang gula ya balu, ni bang gula mampu ya balu ya, ni bang apa sih hodu, ni bang apa sih hodu ni. Fonyi juga sih nang le, ni biru mian apa le? Eri mian le sih nang gua fonyi juga, tungsha biru, fonyi juga kurang. Tengah bibi dada turu agam sih yang jual biru, aku tu le siang biru di lu ni nang jalu sih. Turut lo matung nampai melo, turut lo tahre. Tanya adi ni ane ni dapat do. Turut lo ayam ben ni bangun, ni papi yang mepu gurih pelu mu. Wang yau seyaji emat dang kau mare. Dajang petan dia rone sa, biro ti siapa am yaji ti laja bilé. Eri ti dagu jang bi degala, mi biro gurai. Seni ti dale bi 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 degala. Tika si si nene nene on juza jawa. Nana bagara thana ni body dane tamuni na. Ananda naya batana unde ananda gosaram Itai ananda naya tamanda batang jamdo jinai Muni na muni tuddin payasimi Nana bagara tanani Hedu aramana sadimya bya jangdaya rugu Bodhi dani lavenyu da nyando dhashin Uzwa jana tiri malayin Nyala wene tijero muge levi Ananda gosaram asomashi kohong tiri Nyando ida jasa yaki domudo Tang ananda naya batanang Miam yong boye ni zong jwe la Iche miya mo tu patang de la naro jigu Unde tata daka jungge zwafin Jungla di kai upshin daywe Ne chai la zwa Shiko gado ba yi paya